ောင်ကြော်ပါဗောနော်မကလေးအရင်ချစ်တတ်တယ်ဗောနော်မမူရဲ့အမွေးတော့မယ်ဆိုတော့ကြော်တာဗောခုလောစေရောယောက်ျားလေးလာမင်းကလေးလာတော့မသိသေးဘူးဗောနော်အထွာဆောင်ကအခုသူ3လကြော်လေးလာရဲ့ရှိနေပြီအာမောပေါင်ကြားမှုနောက်ပါဗောဒါတောင်းကောင်းယန္တနာလေးမွေးအောင်ဗောမြေတာတုံးလေးရုပ်ပေးအဲ့ဒီရုပ်ပေးရင်ငါခါကြရင်ငါမအောင်ဆိုခုကမြေတာတုံးလေးရုပ်သူ့ပိုင်လေးကိုဖွင့်ပြီးတော့ဖြစ်စေတင်တာဗောနော်အဲ့လိုမျိုးကလေးလေးကချောချောမောမောနဲ့သိရမလားအဲ့လိုမျိုးညနာညစီခင်းတဲ့ကလေးလေးဖြစ်ချင်းနဲ့အဲ့လိုမျိုးလေးတော့ယောက်ျားလေးပဲဖြစ်မင်းကလေးပဲဖြစ်ဖြစ်ကိုရဲ့သူလေးသူမလေးဆိုချစ်ရမှာပေါ့နော်အခုလောစရာမောအိမ်ရဲ့ license ကြီးပဲကုညီပေးပြနေရပေါ့နော်အိမ်မှာအိမ် CY ရဲ့အဲ့လိုမျိုးအထည်လေးရောင်းနေအိမ်မှာမရောင်းတဲ့အဲ့လိုမျိုး collagen လေးပြီးတော့ skin care လေးပေါ့နော်အဲ့လေးပဲလုပ်ဖြစ်နေအမှုပညာကအခုတိတ်ပြီးမလုပ်ဖြစ်ဘူးပေါ့နော်ဒီအနိုင်ငံရေးစဖြစ်တဲ့ကအဲ့လိုမျိုးကော့ကိုကိုအလှပုံရိုက်တာနဲ့တငယ်ချင်းရဲ့အဲ့လိုမျိုး local brand အင်ကြီးလေး brand လေးရိုက်ပေးရလေးကလွဲ့တခြားအမှုပညာအမလိုက်သိပ်ပြီးတော့မလုပ်ဖြစ်ဘူးလက်မခံဖြစ်ဘူးပေါ့နော်ဟုတ်ဟိုအမကတော့သူအရင်တော့ကလည်းသူ license လေးလုပ်တယ်အခုကျတော့သူကိုဝင်နေဆိုတော့သူနိုင်တော်လေးလုပ်တယ်ပေါ့နော်မမကကျတော့အဲ့ခါကျတော့သူအိမ်ရဲ့ license လေးလင်းဟင်းအောင်မဆိုးလို့အိမ် license လေးကိုမပြတ်အောင်သူအရင်အိမ်မှာ license ရဲ့ရောင်းစရာပုံနေရယ်ဆိုရင်မဝိုင်းကူပြီးတော့ရောင်းပေးဖြစ်တယ်ပေါ့အဲ့လိုဆိုတော့တော့အခုချိန်မှာတနာလဲတနာတယ်ပြီးတော့လေးလဲလေးစားတယ်အားလဲအားကြရပါတော့เนาะဘာလို့ဆိုတော့ तू ကိုဝင်းနေအောင် तू မနာအောင် तू တောင်းလျှောက် तू လုံနေရပါတော့เนาะတခါတလေကြလို့ရှင်ကိုလဲဒီအိမ်လိုက်ဆဲကိုကူညီပေးပြီးတော့ကိုတခါတလေကြအလုပ်လေးကိုလှုပ်ဆရာရှိရဟာလေးလုံနေလို့ရှင် तू မကူပေးပြီးအဲ့ခါကျရင် तू ဟိုဖိုက်ကြီးနေ तू က तू လုံနေကွာ तू တနာလို့သိရမလားခါကျလို့ရှင်ကဲဟိုဟိုဝစ်စားရပါတယ်ဆိုလို့ရှင်လဲအဲ့လိုမျိုးပေါ့အထဲရပါတယ်ဆိုလို့ရှင် तू ကိုကိုကနဲ့ तू ဝစ်ဝေးပြရတော့ခါကျကိုသူ့တနာလို့ခဲထိုင်နေပါဒါပေမဲ့သူတခါကျသူ့ကိုသူမေ့နေရတဲ့တူအရင်လဲသူလှလှရှာသူလွှင့်ခဲ့ရဆိုတော့အဲ့လိုသူဟိုကုန်းလိုက်ကွာလိုက်နေလဲဆိုတော့ကို့မှာအဲ့လိုမျိုးဝိုင်းပြီးတော့သူ့ကိုကုပေးရတယ်ပြီးတော့ဟိုအားကြရတော့ဘာလဲဆိုတော့ဒီစီဝိုင်းနဲ့ပတ်သက်ပြီးတော့သူ့အရန်အားကြရဘာလို့လဲဆိုတော့သူအရန်လုံနိုင်တယ်အခုချိန်လေးလဲသူမနာသေးဘူးပေါ့နော်ဟာအာပြောပါဘောနော်ဒီမှာကလေးအရန်ချစ်တတ်တယ်ပေါ့နော်ဆိုတော့ဟိုနောက်တော့ဒီအမျိုးရဲမှာဆိုလို့ရှင်လဲညီမလေးမောင်လေးဝမ်ခွဲလေးရအကုန်လုံးကကြီးလာကြတယ်အဲ့ပြင်မာကလေးသူများကလေးတငယ်ချင်းကလေးလေးတို့အပြင်ကလေးလေးတွေတွေ့လို့ရှင်မအရန်ချစ်တာအဲ့တော့တငယ်ချင်းဟိုပေါ့နော်ကလေးလေးတွေဆိုလို့ရှင်လည်းရှိတယ်အဲ့လိုမျိုးချစ်စရာလေးပေါ့နော်အဖြစ်ညစ်ပြီးတော့အသေးရရအမကလေးကကိုရိုင်းနာကိုရိုင်းနာပေါ့နော်ဟိုမဖြစ်တရားပေါ့နော်ဒါပေမဲ့အဲ့လိုမျိုးအမပေါ့နော်ဟိုဟာဖြစ်တာအမမွေးရဲ့အမွေးတော့မယ်ဆိုတော့ပျော့တာပေါ့အခုလောစေရောယောက်ျားလေးလာမင်းကလေးလာတော့မသိသေးဘူးပေါ့နော်အထွာဆောင်ကအခုသူ3လကျော်လေးလာတဲ့ရှိနေပြီနောက်တစ်ခေါက်ထပ်ရိုက်မှသိရမယ်ဆိုတော့အဲ့တော့မှသိရမှာတော့ယောက်ျားလေးပဲဖြစ်မင်းကလေးပဲဖြစ်ဖြစ်ဟိုကိုရဲ့သူလေးသူမလေးဆိုချစ်ရမှာပေါ့နော်ဟာအဆိုးရိမ်ပါဘူး तू ကဘာလို့လဲဆိုတော့အမေကိုချစ်တာတကန့် तू ကကျွန်တော်ချစ်တာတကန့်ကိုသားရောင်ချစ်တာတကန့် तू အကန့်နေရခွဲထားပြီးသားဆိုတော့ကျွန်တော်ကတော့သူပေါ့နော်ကလေးလေးကိုတော့ကျွန်တော်ကရမ်းမျောလင်းထားတာပေါ့နော်ဆိုတော့ကျွန်တော်တွဲသိရအဲ့ဆိုတော့ကျွန်တော်ကကလေးရမ်းချစ်မှန်းသိရခါကျတော့နေ့ဟိုရက်အတော်စီမားရဲ့အဲ့လိုပေါ့နော်ဟိုဟိုကလေးကိုစားခိုင်းမယ်ပေါ့နော်ကျွန်တော်ကြောက်လို့ရမ်းချစ်တတ်တော့ကိုလုတ်ပေးရဆိုရတယ် तू อ่ะသိရအဲ့ဆိုတော့ကိုငက်ခံပြီးတွေးမယ်ဆိုရတယ်သိရဆိုတော့ကလေးကိုရမ်းချစ်တော့ तू อ่ะအခုတည်းကနေပြီးတော့အဲ့လိုမျိုးတော့ तू ပေါ့နော်အခုချိန်မှာတော့ဟိုလုတ်လဲလုတ်တာပေါ့နော်အကြံပေးရတော့ဒီခါကြရလို့ရှင် तू စိတ်လန့်ဟိုပြောမယ်စိတ်မြန်လက်မြန်ရှိတော့အာတော့ပေါ့ကြားမှုနောက်ပါပေါ့အဲ့လိုတားကောင်းယန္တနာလေးမွေးအောင်လို့မြေတာတုပ်လေးရုပ်ပေးအဲ့နေရုပ်ပေးရငါအခါကြရင်ငါမအောင်ဆိုကိုကမြေတာတုပ်လေးရုပ်သူ့ပိုင်လေးကိုဖွင့်ပြီးတော့ဖြစ်စေချင်တာပေါ့နော်အဲ့လိုမျိုးကလေးလေးကချောချောမောမောနဲ့သိရမလားအဲ့လိုမျိုးမျက်နှာမျက်စိခင်တဲ့ကလေးလေးဖြစ်ချင်တယ်အဲ့လိုမျိုးလေးတော့ဟုတ်အမ်ဘယ်လိုပြောရမလဲခုဒီမှာတယောက်တည်းပဲကောင်းပါရဲ့ဘာလို့လဲဆိုတော့အကုန်လုံးကလည်းသူဘယ်လိုပြောရမလဲမင်္ဂလာဆောင်ကြယူကြပါတော့နော်မတော့အဲ့လိုမျိုးဟိုကြီးစားထားဖို့အတွက်တေချာမပဲပိတ်သက်ကိုချပြမယ်ပေါ့နော်ခုကတယောက်တည်းပဲကောင်းပါရဲ့